ဒါမျိုးယူလို့ရလားဗောနော်ဒါမျိုးယူလို့ရလားဒီကောင်ဆိုလို့ရှိရင်ဆရာတို့ဒီဘက်ကိုတွန်းထုတ်လိုက်လို့ရဒီဘက်မှာပစ္စည်းမရှိဘူးနော်အလွယ်ဆုံးဖြစ်အောင်လုပ်မယ်ကိုကင်တဲ့ပုဂ္ဂိုလ်ပတ်ပတ်လည်းရှိနေလို့ရှိရင်တော့ဘာလို့ရမှာခေါ်ထုတ်အောင်ပါဗောရမယ်နော်โอเคအစီးမယ်တော့ညံ့တော့အားလုံးโอเคခဏလေးဒီမှာစပင်းညံ့နံပါတ်1ကတော့တန်ရှင်းရေးကြီးရယ်တင်နာမနှမျိုးနဲ့โอเคได้နော်တွေ့လားအဲ့တော့နည်းပြောင်းနေအောင်ဆေးရမယ်နော်အဲ့တော့ဒီမှာကော်ပါတဲ့ socket ကိုဖြုတ်မှာဆိုတော့ကျတော့တို့တွေကထင်းရှူးစီများများလေးကျွေးမယ်နောက်တနည်းရှိသေးတယ်တနည်းရှိရတော့ခဲကျွေးတာနော်ခဲကျွေးရတော့ခဲစီလေးတို့ကျွေးလို့ရသေးတယ်ခဲလောင်းနဲ့ခဲစီလေးနော်အဲ့ခဲစီလေးနဲ့ဆရာဘီးနားလေးနည်းနည်းပုံလာစကုတ်ရှင်စကုတ်နဲ့လုပ်ဖို့ပေါ့နော်နည်းနည်းလေးပါလို့လိုက်အောင်ချောင်းလာနော်ဘာဖြစ်လို့ခဲကျွေးရလဲဆိုရင်သူ့ရဲ့ original ခဲဒီပျော်ဖို့အရန်ခက်ခဲတယ်ဒီဘက်ကအများကြီးမကြည့်တော့ဘုံဘုံနဲ့နေထိတော့အောက်ကခဲကိုမြင်မြန်ပြောအောင်လို့တို့တွေဒီသုံးတဲ့ခဲကအပူနည်းနည်းနဲ့မြင်မြန်ပြောတယ်နော်သူတို့ခဲကအပူတော်တော်များများပေးရတယ်အဲ့ဒါအပူအများကြီးပေးရတယ်အားမနာနဲ့တော့အဲ့တော့ဒီမှာအပူချိန်ကငန်းကြီးတို့ပုံမှန်ဖြုတ်တဲ့အပူချိန်အတိုင်းပဲပေးလို့ရတယ်နော်390 380ထိရတယ်နော်အဲ့တော့မြန်မြန်လေးတော့လောက်ရလိမ့်မယ်အဲ့တော့အဲကန်အပူချိန်ကွက်တီဖြစ်တဲ့အထိစောင့်မယ်အဲ့တော့အဲကန်အပူချိန် okay ပြီဆိုမှပေးမှာနော်ခွဲသွားလာနည်းနည်းကြီးရင်တော့ဒါမျိုးရမ်းပြီးပေးရလိမ့်မယ်နော်အဲ့တော့ခုလဲနည်းနည်းတော့ရမ်းရလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ဒီဘန်းငုံနဲ့ဒီဘန်းငုံနဲ့သူကအပူကိုရအောင်ပေးရမှာဟုတ်ရပြီနော်ဖြုတ်ရတာပဲအဲ့မှာပြန်တက်မယ်ပြန်မတက်ခင်မှာမလုပ်ရမလဲဆိုရင်ရှင်းတော့မယ်အောက်ကောင်ကိုအဲ့ပူနေကသားမှာတားကြီးသွားမညံ့နဲ့တော့ဇာကနာနဲ့ကိုကညှက်လိုက်ခံကြမှာဟွာပြောမယ်အဲ့လောင်ချိန်တော့မရလိုက်ဘူးတွေ့လားဟုတ်လားအဲ့ဆေးရဒီကောင် iPhone ညက်တဲ့ဟာဆိုတော့အလုံးမလုံးခင်ခင်နဲ့ကိုတန်တဲ့ဘက်ကိုစကက်ကိုနေရာချပါနော်ရိုက်လားအဲ့တော့ဒီအောက်မှာခဲလုံးလေးတွေရှိတယ်သူ့မှာခဲကျွေးစရာမလိုတော့ဘူးတွေ့လားခဲလေးတွေကမို့နေတာမို့ပြီးတော့ကြံနေတာအဲ့ဒီခဲနဲ့ပဲဆရာတို့ပြန်တက်လို့ရတယ်နော်အဲ့တော့ပြန်တက်အဲ့တော့ငုတ်ကိုလည်းဒါမလောင်ဖြုတ်အောင်ပါနော်ညာလောင်လားရှိနော်ဟဲ့လားအဲ့ကောင်လေးကိုလည်းဆေးလိုက်မယ်ဒီ brush ကငလုံးလေးဆေးတင်အောင်ချအောင်တော့ဟိုပါဖြစ်နော်တိလားတင်အောင်ချအောင်တော့မယ်အေး
အဲ့ချိန်မှာထင်းရှူးကြီးအများကြီးမကြွေးသေးဘူးနော်ခုဟုတ်လားဇာကနာနဲ့ဖိတာတွေပါလေမလုပ်ဘူးအဲ့တော့နေရာချပြီးပြီဆိုတာနဲ့မလုပ်မလဲခေကန်အပူချိန်သူ့အပူချိန်ရောက်တာနဲ့မလုပ်မပြန်သေးမယ်နော်အဲ့တော့ပစ္စည်းတွေခဲနဲ့အဆင်ပြေသွားလားမပြေသွားလားဆိုတော့တစ်ချက်ရိုက်ပြရလေးကိုသိချာကြည့်ပစ္စည်းလေးကိုလှုပ်ကြည့်ရညနေဝိုက်ပေးမယ်နော်အောက်ကငုတ်တွေအပူရအောင်တွေ့လားအဲ့မှာထင်းရှူးတွေထည့်ကျွေးတစ်ခေါက်ထဲနဲ့ခဲကအကုန်ဆွဲပြီလို့ပြောလို့မရအောင်နော်ဟောထင်းရှူးစီဘာလို့အရင်မကြည့်အောင်သိလားမျောသွားမှာဆိုတော့ရမယ်နော်ဒီစီးလေးကသူ့နေရာနဲ့သူကြာတော့လို့တူးကြည့်โอเคအဲ့တစ်ချက်ဒီမှာအမစစ်ကြည့်အဲ့ဒီဘက်ကနေနည်းနည်းလေးစောင်းနေပြီပြန်ပြီးတယ်ရောက်โอเคနော်ရအဲ့လိုတက်ပြီးပြီဆိုလို့ရှိရင်မှန်မလို့နဲ့ကိုယ့်အကိုပင်လေးတွေပါလို့ကြည့်စစ်ကြည့်ရမယ်ခဲဆွဲတယ်ဆိုလို့ရှိရင်ခဲနဲ့တက်ဆက်သေးပါပင်ငုံနဲ့တက်ဆက်သေးဖြစ်နေရပါနော်ရမလား